ရွေးကောက်ပွဲပြီးတိုးတက်လာဖို့ရှိနေတဲ့ပြည်တွင်းပြည်ပရင်းနှီးမြှုပ်နှံမှုတွေကြောင့်အလौကအခွင့်အလမ်းအတွက်ပြင်ဆင်လာတဲ့နေရာမှာဘာသာစကားကျွမ်းကျင်ဖို့အတွက်တင်တန်းတက်ရောက်လာသူအရေးအတွက်ပုံများလာတာကိုတွေ့မြင်နေရပါတယ်။ဘလို့မျှော်လင့်ချက်တွေလဲဆိုတာမင်းစီမသတင်းတောက်မခန့်ရွှေကြီးကသတင်းရယူပေးထားပါတယ်ရှင်။ စီဝိုင်းတိုးတက်ဖို့မျှော်လင့်ချက်တွေနဲ့အတူလောက်ကင်အစ်စ်တွေအတွက်ပြင်ဆင်လာနေကြတာကိုတွေ့မြင်နေရတာပါနိုင်ငံတကာကနေဝေရောက်လာဖို့ရှိနေတဲ့နိုင်ငံသားယင်းနှီးမြှုပ်နှံလုပ်ငန်းတွေမှာလွယ်လွယ်ကူကူနဲ့ဝေရောက်လုပ်ကင်နိုင်ဖို့ဘာသာစကားကျွမ်းကျင်မှုသင်တန်းတက်ရောက်မှုကပိုများလာနေပါတယ်အခုနောက်ပိုင်းပူပူပြီးများတာပေါ့ရင်းနှီးမှကျတော့ဟိုဘာသာစကားတစ်ခုရဲ့လို့ဟိုလေ့လာဖို
ရွေးချယ်မှုတွေကလည်းပုံပုံပြီးလေးနဲ့ပြီးတော့မှရွေးချယ်ပြီးတက်ရောက်တဲ့ပုံစံမျိုးလေးဖြစ်လာတာပေါ့နော်အဲ့လိုမျိုးပါပဲအဲ့တော့နောက်ပိုင်းပုံများတယ်လို့ပဲပြောရမှာပေါ့ဘာသာစကားတစ်ခုသင်ကြားလေ့လာထားသူတွေအနေနဲ့လည်းအလောက်ကန်ရှာဖွေတဲ့နေရာတွေမှာပို့ပြီးတော့အခွင့်အလမ်းများလာနေပါတယ်ဒီလိုမျိုးဘာသာစကားလေ့လာသင်ကြားတဲ့နေရာမှာအင်္ဂလိပ်စာသင်တန်းကိုအများစုကတယောက်သင်ယူကြတာပါ To do English ပေါ့နော် English ဘာသာစကားတစ်ခုကောင်းသွားတာနဲ့ကျွန်တော်တို့မှာဟိုလှုပ်လို့ရတဲ့အခွင့်အလမ်းတွေလည်းအများကြီးဖြစ်သွားတယ်ကျွန်တော်မြန်မာဘာသာစကားလည်းပဲပြောလဲအလုပ်တော့လုပ်လို့ရတာပဲဒါပေမဲ့ကျွန်တော်မြန်မာအများစုရှိတဲ့ game တွေမှာလုပ်လို့ရမှာပေါ့နော်အဲဒီအတွက်ကျွန်တော်တို့ရတဲ့ခံစား권တွေပါတွေကအစားနိုင်ငံတကာနဲ့ချိတ်ဆက်ပြီးလုပ်တဲ့ game တွေနဲ့ရှင်းလိုက်အများကြီးကွာပါမှာအဲဒီအတွက်ကျွန်တော်အမြင်ကတော့အင်္ဂလိပ်ဘာသာစကားလေ့လာရတဲ့လူတစ်ယောက်ကသူ့ရဲ့အတန်ပိုးပွားဆောင်လုပ်ငန်းမှာရောပြီးသွားရင်သူအသိပညာတက်ပညာကိုလေ့လာတဲ့နေရာမှာရောအများကြီးကိုတာမတ်တက်ပို့ပြီးအထောက်အကူပို့ပြီးတော့ပြုနိုင်တယ်ပေါ့နော်အင်္ဂလိပ်တစ်ခုကောင်းသွားလိုက်တာနဲ့ဟုတ်ကဲ့ဘာသာစကားလေ့လာသင်ကြားမယ်ဆိုရင်သင်ကြားရေးအကြောင်းတင်တန်းတွေစုဝေးရာမြန်မာနိုင်ငံရဲ့စီးပွားရေးမြို့တော်ရန်ကုန်မြို့ပဲဖြစ်ပါတယ်မြန်မာနိုင်ငံမြို့နယ်အသီးသီးကနေရွှေပြောင်းပြီးရန်ကုန်မြို့မှာအလုပ်လာရောက်လုပ်ကင်ကြမယ်သူတွေအနေနဲ့လဲဘာသာစကားတင်တန်းတွေကိုတယောက်တည်းရှိပြီးဆိုရတဲ့ကနေဖန်တီးပေးလာနိုင်မယ်အလုပ်ကင်ခွင့်လန်းတွေအတွက်မျှော်လင့်ချက်တွေလည်းရှိနေပါတယ်